လက်တလောရာသီဥတုချစ်နေတော့မယ်လို့ပြောမထွက်လို့မမုန်းပါဘူးလို့ပြောခဲ့တာကိုလေတစ်ဖက်လက်နဲ့နားလဲပါပြန်မလာတော့ဘူးဆိုတဲ့ဒုက္ခတရားကိုလည်းမြင်စုပ်ထားမိတဲ့လက်သီးကိုတော့နာကျင်မှုလို့ဆင်ကျင်ပေါ့ချစ်ချင်းကိုအသိလွန်ခဲ့ပြီမို့မေတ္တာတရားတွေပဲထည့်ပေးနိုင်တော့တယ်တန်ဖိုးထားတဲ့သူနဲ့တွေ့တဲ့အခါသစ္စာတရားတွေနဲ့ပြန်လဲယူပေါ့တနေရာရာမှာမင်းပြန်ကောက်တွေ့မဲ့ခေါင်းစဉ်တွေရှိတယ်ဥပမာတကယ်ဝေးခဲ့ပြီဆိုတာမျိုးတစ်ချိန်ချိန်မှာမင်းပြန်ကြပြောက်မဲ့မိခွန်းတွေလည်းရှိတယ်ဥပမာတကယ်လို့ပြန်တွေ့ခဲ့ရင်ဆိုတာမျိုးဘာမှမသိကြသူရဲ့ဘဝတွေကသိကြတာတစ်ခုကိုဆွဲထုတ်ကြည့်တော့တစုံတစ်ယောက်ပေါ်ရည်ရွယ်ချက်ရှိချစ်မိဘူးတာကိုတွေ့တယ်အဲ့ဒီစာမျက်နှာကိုမင်းကြော်ဖတ်လိုက်ပါမချမ်းတဲ့ဒီဇင်ဘာကိုရှာဝယ်ပါနွေရာသီတွေကထင်တယ်လို့မလွယ်တော့ဘူးမင်းကအေးကြောက်တယ်အတိတ်စီလန့်တောင်တော့နောင်နာတွေပြန်ပြီးတယ်မဖြစ်ဘူးတခုခုရမှဖြစ်မယ်ဆိုပြီးဘာမှရစရာမရှိတဲ့အခါကျတတိတွေထက်ရနေပြန်ရောခက်ပြီငါလဲအရင်အပူနဲ့အရင်တန်ရာမှာအရင်လိုပါပဲလွမ်းတယ်လို့ပြောရမှာပြင်းလာလို့ပြင်းတယ်လို့ပြောင်းပြောရင်လွမ်းနေရတယ်စိတ်ရှုပ်လို့မြေပေးသွားထိုင်ကမှတပုတ်ဦးမျောလာတာနဲ့တို့ဆိုသလိုအသက်ကွက်နေလို့ရေဒီယိုဖွင့်မိပါတယ်လာနေတဲ့တချင်းကအသက်ကွက်ရေဒီယိုညနေခင်းတွေကလည်းမစစ်တော့ဘူးမင်းမရှိတဲ့အရက်ကလာတဲ့တိမ်တွေဆိုရွာချင်းရွာမရွာချင်းနေဆိုပြီးပိတ်ဟောက်လိုက်တယ်အခုမင်းဘယ်အရက်မှာရောက်နေလဲအရင်တစ်ခါအေယာဝတီမြစ်ကြီးနဲ့ငါပို့လိုက်တဲ့ပျော်စရာတွေရောမင်းဘယ်အေးခွက်ကနေဆဲယူလိုက်တယ်လေချွေတာတာသုံးနော်ငါမှရှိတာအဲ့ဒါအကုန်ပဲတကယ်တော့ပေါ်များများပေးချင်ခဲ့တာမပေးနိုင်ခဲ့တာကိုလည်းခွန့်လွတ်ပါငါတို့ဝေးသွားခဲ့ပြီးတဲ့နောက်လူတစ်ပိုင်းပလင်းတစ်ပိုင်းကောင်လို့ငါ့ကိုခေါ်ကြတယ်ငါတက်တဲ့တိုင်းတွေသူတို့မှမသိတာနေပလစ်စီလွတ်ချလိုက်တော့ကမနာဘူးလက်ကအနာလေးပြန်ကြည့်မှစိတ်ကသွေးတစိမ့်စိမ့်နဲ့ငါကတခုခုဆိုလွမ်းမို့ပဲသိတာစူးစားလေးကအစင်ပြေသွားမှာပါအစင်ပြေသွားမှာပါမင်းဘယ်သူရင်ကုန်မှာဖြစ်ဖြစ်ဒီကောင်းငင်ကြီးကအပြာရောင်ပဲဖြစ်နေမှာဆိုလိုတာကချစ်နေမှာမှတ်ထားချစ်နေအောင်မှာမမေ့နဲ့ချစ်နေအောင်မှာကြပြားစရာကိုဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ